อารมณ์แม่งล่ะบ่าจนเราดีนี่อโลไปปัญญาพยาบุคคลตัวจริงเนี่ยส่วนเนาะဖြင့်จนตะพี่ๆเนี่ยမောင်းနေလာလိုက်တာကျွန်တော်နေပြီးတော့ကနေမန္တလေးကိုဒီလိုလေးမစားခင်မှာကျွန်တော်အခုခွေထားတဲ့တီရှပ်ကကျွန်တော်ရောင်းမဟုတ်ပေါ့เนาะဒီတီရှပ်ကဘယ်သူပေးတာလဲဆိုတော့အေဂျင်စာဖက်ရှင်ဆိုင်ရာအကိုကျွန်တော်လက်ဆောင်ပေးလိုက်တာပါဒါသူလက်ဆောင်ပေးတဲ့အင်ကြီးတွေထဲမှာကျွန်တော်ကြိုက်လို့ကျွန်တော်
I don't want to beat up Yarabo to be the same Jau. So now I'm also in load or not any at Tennessee Jole. That's on Yarabo. So you need to get a beat at him, a good tabby at him, a child or whatever. Just maybe to marry. Now the Lumu Pigeon has a little child or signed by Nashim as a Pilu Yarra, Lutron Jarre, China, Fashions and Asians. Fashions and General Pida. So I'm muted with the aim of so much. So I might get a aim of Yavari, that or Tavai. ဒီမှာစာခင်မှာပြောချင်တာကကျွန်တော်ဗီဒီယိုကြည့်နေတဲ့အထဲမှာကျွန်တော်ရန်ကုန်ကမဟုတ်ပြီတော့ညာလဲပေါ့နော်နေမှာနေတဲ့သူဖြစ်မဲ့ဆိုရင်လဲဒီဗီဒီယိုလေးကိုကြည့်ထားဖို့ပြောချင်ပါတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ထွက်ငွေဈေးကိုကပေးနိုင်တဲ့ဗီဒီယိုဖြစ်မှာဆိုတော့လေဘာလို့ဆိုတော့သူတို့တွေကလဲဒါရန်ကုန်ကိုမရဘူးဆိုရင်တော့မပဲအနည်းဆုံးတစ်နှစ်မှာတစ်ခေါက်လောက်တော့ရောက်တ
မနက်၈နာရီလောက်မှမြင် Oh my god ပန်းဒီတလုံးစားဘူးကကျွန်တော်တို့ငယ်တော့လုံးဝအိမ်မက်ပါပဲပန်းဒီတလုံးရရင်ကျွန်တော်မိုးလင်းရနေစတာညမိုးချိုတဲ့ဒီမကုံဘူးကုံသွားမှဆိုလို့ချွေချွေပြီးစားရတာပေါ့နော်So I lo nia ni la ka de tu ba to da sit sit ba so di video ba le so do jano ka ferry taxi ye brand ambassador phit de myong myong alo byo jano myong so jano brand ambassador phit de atwe jano di ni ferry taxi application ko jano account asa ni asong phwin mon phwin ni le jano ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ကုတ်လေးကိုသုံးမယ်ဆိုရင် 20% discount ရရှိမှာဖြစ်ပါတယ် ferry taxi မှာလည်း wifi လည်းတက်ထားပေးတာဆိုတော့လေကိုငှားလိုက်တဲ့ကားက wifi ရနေတယ်ဆိုရင်လည်းကိုအတွက်အများကြီးအားသာချက်တွေရှိပါတယ်ရန်ကုန်မြို့ထဲမှာသွားနေရတဲ့လူငယ်တွေဆိုရင်တခြားသောဟာတွေစီးမယ်အစားပါနော်ကျွန်တော်ရဲ့ ferry taxi လေးကိုစီးပေးဖို့ကျွန်တော်ဒီကနေ့မျက်တာရက်ခန့်ကျင်ပါတယ်ဆိုတော့ကျွန်တော်ရဲ့ကုတ်နံပါတ် BNX ferry လေးကိုထည့်ပြီးတော့စီးမယ်ဆိုရင်1000ကျားမဲ့ခရီးမှာလူချင်းမင်းတို့က8000ပဲကြာမှာဖြစ်ပါတယ်เนาะ2000ကြာမဲ့ခရီးမှာဆိုရင်တော့9000ဆိုတော့ဘယ်လောက်18000ပဲကြာမှာဖြစ်ပါတယ်2000လောက်နည်းမဲ့ဆိုလဲကျွန်တော်တို့ဖုန်းပေထည့်လို့ရတယ်เนาะကျက်ဥဝယ်လို့ရတယ်စီဝယ်လို့ရတယ်စားဝယ်လို့ရတယ်ကစုံရဝယ်လို့ရတယ်เนาะဆိုတော့ဒီကလိုင်းမှာဟို900လဲပတ်စံပဲ1000လဲပတ်စံမှာပဲဘယ်လောက်ပဲထွက်ထွက်ကိုယ့်အတွက်စိတ်ဖြစ်ပါတယ်နောက်ပြီးတော့ ferry back ကကျွန်တော်ရဲ့ကိုယ့်ကိုသုံးပြီးတော့စီးတဲ့သူတွေပေါ့เนาะ9000ပြည့်တယ်ဆိုရင်အဲ့ဒီ9000ပြည့်တဲ့သူတွေသူတို့ဘက်က give away ပေးတာမျိုးတွေအဲနောက်ထပ်ဘဏ္ဍာခေါက် free ပေးတာမျိုးတွေအဲ3-4000ပေါ့เนาะအဲ့လိုမျိုးပြန်ပေးတာမျိုးတွေလည်းလုပ်မယ်လို့အဲကျွန်တော်တို့တိုင်ပင်ထားပါတယ်ဆိုတော့ဒီနေ့ကကျွန်တော် account အစအဆုံးဖွင့်ပုံဖွင့်နေလေးကျွန်တော်ရှင်းပြမှာဖြစ်ပါတယ်ခင်ဗျာနေမှာနေတဲ့သူတွေဆိုရင်လည်းကျွန်တော်ရန်ကုန်များရောက်ဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ကျွန်တော်ကိုချစ်ပြဖြစ်စေမုံရဖြစ်စေဖြစ်ဖြစ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ရဲ့ကုတ်လေးကိုသုံးပြီးတော့စီးဖို့ပြောချင်ပါတယ်ဘာလို့လဲဆိုတော့ဟို safe ဖြစ်တယ်နောက်တစ်ခုကကျွန်တော်ကုတ်ကိုသုံးပြီးတော့စီးမယ်ဆိုရင်ကတော့ 20% discount လေးအဲတခြားသောရမယ်အခွင့်အရေးတွေအများကြီးရှိတာမို့လို့ကျွန်တော်မုံလို့ပဲဖြစ်ဖြစ်ချစ်လို့ပဲဖြစ်ဖြစ်ရန်ကုန်များရောက်ဖြစ်မယ်ဆိုရင် ferry taxi လေးကိုစီးဖို့ကျွန်တော်ဒီကနေ့ပြောချင်ပါတယ်ကျွန်တော်က iOS user ဖြစ်တဲ့အတွက် search box မှာ ferry taxi ပေါ့နော် ferry taxiဆိုပြီးတော့ရိုက်ချလိုက်မယ်ဆိုရင်ကျွန်တော်ဒီမှာအပြာရောင်လေးပေါ်မှာ ferry ဆိုပြီးတော့ထင်းနေအောင်ပေါ်ပါတယ်เนาะဒီမှာဟို application ကနှစ်ခုရှိမယ်အပေါ်ကတစ်ခုကတော့ကျွန်တော်တို့ user တွေအတွက်ပါအောက်ကတစ်ခုကတော့ကျွန်တော်တို့ car CIA တွေအတွက်ပါ car CIA တွေအတွက်လည်း ferry ကနောက်ပိုင်းမှာ bonus ပေးတာမျိုးတွေဥပမာတော့လူတအားကျက်တဲ့ညနေရုံစင်းညိမ့်တို့မျိုးလေတန်းတို့စူးလီတို့အဲ့လိုမျိုးတအားပိတ်တဲ့နေရာတွေသွားခေါ်ပေးမယ်ဆိုရင်လည်းသူတို့ဘက်ကပို့ပြီးတော့ပေးတယ်လို့ကျွန်တော်သိရပါတယ်ဒီထဲမှာ ferry ကိုသုံးနေတဲ့ကားစရိုက်တွေများရှိမယ်ဆိုရင်လည်းကိုယ့်ရဲ့အတွေ့အကြုံတွေကို sharing လုပ်ခဲ့ပြီးပေါ့မျက်နှာရက်ခံကြပါတယ်เนาะလိုအပ်ချက်များရှိမယ်ဆိုရင်လည်းကျွန်တော်ပြောပါကျွန်တော်ဂျာရီကပြောပေးပါမယ်เนาะဆိုတော့ကျွန်တော်က user ဖြစ်တဲ့အတွက်ကျွန်တော် user လေးကိုကျွန်တော်တောင်းလိုက်မယ်တောင်းပြီးွားပြီဆိုတော့ကျွန်တော် ferry application နဲ့ကျွန်တော်ဝင်လိုက်ပါမယ်ဆက်စားခြင်းမြင်ရမယ့်ပုံစံတော့ဒီလိုလေးပဲဖြစ်ပါတယ်ဆွဲချလိုက်လို့ရှိရင်ဒီမှာ next ကိုထပ်နှိပ်ပေးပါအဲတော့ terms and condition လေးတွေပါအစုံအထိဆွဲပြီးတော့ဒီမှာ accept ကိုနှိပ်ပေးလိုက်ပါ3 page တဲ့ e application ဒီအနေနဲ့ရှိရင်မောင်မြောက်ကိုရှင်းပြရင်နောက်ခံရှိဒီနေရာကဲ့သို့ဘာညာတာတာကပါနော်ကိုယ့်ရဲ့ location ကို assess လုပ်ဖို့ပြောတာဆိုတော့ okay ရှိသွားပါပါနော် language ကတော့2မျိုးရှိပါတယ်မြန်မာရဲ့ English ကဲပါနော်ကျွန်တော်ကတော့မြန်မာနဲ့ပဲသုံးဆိုရလော်ရောက်ကျွန်တော်မြန်မာပဲလုပ်လိုက်မယ်ပါနော်ဆိုတော့အကောင့်အသင်းဖွင့်မှာဖြစ်တဲ့အတွက်အကောင့်အသင်းဖွင့်ပြီးကိုနှိပ်မယ်အဲဒါဥပမာကိုယ့်ရဲ့နာမည်ပါနော်ဘညာပေါ့
တော့ပညာပေါ့ဖုန်းနံပါတ်မှာကကိုယ့်ရဲ့ဖုန်းနံပါတ်ထည့်ပြီးတော့လုပ်လိုက်တာနဲ့အကောင့်ကဖွင့်တာပြီးပါတယ်တခြားသောအီးမေးလ်တို့ပါတော့အဲ့လိုမျိုးရှုပ်ရှုပ်ချက်ချက်တွေမဟုတ်ပါဘူးကျွန်တော်ဒီ application ရဲ့ဒီမှာနိုင်ငံလူငယ်တွေပဲလုံထားတာဖြစ်တဲ့အတွက်တအားကြီးအဲ့လိုမျိုးရှုပ်ရှုပ်ချက်ချက်တွေမရှိဘူးပေါ့နော်ဆိုတော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုထည့်လိုက်ပါကျွန်တော်ကကျွန်တော်ရဲ့ဖုန်းနံပါတ်ကိုထည့်လိုက်ပါမယ်ဖုန်းနံပါတ်ထည့်လိုက်ပြီဆိုတော့လည်းသူတို့ဘက်ကကုတ်6လုံး1256ကုတ်6လုံးတောင်းပါလိမ့်မယ်သူတို့ပို့ပေးတဲ့ကုတ်6လုံးထည့်ပေးလိုက်တာနဲ့ကျွန်တော်တို့အကောက်အောင်မြင်စွာဖွင့်ပြီးရောပါပြီဆိုတော့ဘာမှမခက်ပါဘူးအားလုံး easy ကိုရင်ပဲပါနေရတဲ့ရန်ကုန်တက်မယ်ဆိုရင်လည်းရန်ကုန်တက်ခိုင်နေလေးမှာ application ကိုတောင်းပြီးတော့ ferry နဲ့ရန်ကုန်ထဲမှာရှောက်သွားလို့ရပါတယ်လူငယ်တွေအတွက်ကတော့အဓိက easy ကိုရင်ပဲပေါ့ဗျာဒါပေမဲ့ကျွန်တော်တို့ဒီ video ပြောပြတာကတချို့သောလူကြီးပိုင်းတွေပေါ့နော်ကျွန်တော် ID ပိုင်းနဲ့သိပြီးတော့ယင်းနေကြွဝင်ခြင်းမရှိတဲ့လူကြီးတွေကိုကျွန်တော်မူတည်ပြီးတော့ဖွင့်ပြပေးတာဖြစ်ပါတယ်နော်စူးလေးသွားခြင်းနဲ့ပဲထားပါတော့ဒီအောက်မှာရှိတဲ့နော်ဘယ်ဟိုသွားမလဲကိုကျွန်တော်ကနှိပ်လိုက်ဂျန်ရှင်စီတီပဲထားပါတော့နော် JUNCTION ဂျန်ရှင်စီတီအဲဒါမှဂျန်ရှင်စီတီနော်ဘိုးချုပ်လမ်းပပယ်တန်းနော်ဂျန်ရှင်စီတီကိုကျွန်တော်တို့ထောက်လိုက်ဟိုကျွန်တော်ဗီဒီယိုရိုက်တဲ့အချိန်တော့ည12နာရီခွဲနေတော့ဒီချိန်တော့ကားတွေတော့မရှိတော့ဘူးပေါ့နော်ဒီရောက်မှရှိတဲ့ promotion code ထည့်ရန်ဆိုတဲ့နေရာမှာကဟိုကျွန်တော်ရဲ့ code လေးပေါ့နော်ဒါ BNXFARY အကြီးဆုံးပေါ့နော်အဲဒါ BNXFARY ကိုထည့်လိုက်မယ်ဆိုရင်ဒီမှာတွေ့လား 20% discountဆိုတာလေးပေါ်ပါတယ်ဆိုတော့ကျွန်တော်ခုနကပြောဆိုပဲ1000တန်နဲ့ခရီးကကျွန်တော်ရဲ့ BNH ferry လေးထည့်လိုက်မယ်ဆိုရင်ကိုယ့်အတွက် 2000 save ဖြစ်ပါတယ်ဆိုတော့ကားငှမ်းမီကိုနှိပ်လိုက်ပါတော့ဒီချိန်နှိပ်ရင်တော့ဘယ်ကားမှတော့ရှိမှာတော့မဟုတ်ပါဘူးဒီအောက်မှာဆိုရင် 14400 ကျမဲ့နေရာမှာကျွန်တော် 11520 ပဲကျပါတယ်ဒါဆိုရင်တော့ကျွန်တော်ကအောင်မြင်စွာပြီးရောပါပြီ ferry ဘက်ကတော့ငါးကောက်ပြည့်တဲ့သူတိုင်းကို giveaway ပြန်ပေးပေးတာမျိုး promotion ချပေးတာမျိုးတွေဒီကြောင်းစားသူတို့ free ပြန်ပေးတာမျိုးတွေလုပ်ပေးွားမယ်လို့လည်းသိရပါတယ်ဆိုတော့ဒီလောက်ဆိုရင်တော့ကျွန်တော် ferry taxi application ကို3 ပုံ 3 နီးဖွင့်ပုံဖွင့်နီးလည်းသိမယ်တင်ပါတယ်ကျွန်တော်ကြည့်တဲ့ဆိုရင် ferry လေးစီးပြီးတော့သွားပေးပါကျွန်တော်ရဲ့ code လေးကိုသုံးပေးပါဒီတိုင်းစီးမဲ့အတူတူ 20% discount အရယူပါလို့ပြောချင်ပါတယ်ကျွန်တော်အားပေးခဲ့တဲ့အိုးငကိုလုံးတွေကကျွန်တော်ဘာမှမဟုတ်တဲ့တွေကနေအပိခဲ့တဲ့လူတွေကိုလည်းကြီးကြီးမြတ်မြတ်တင်ပါတယ်အခုမှအသစ်တွေးလို့ခင်လို့ချစ်လို့တဘောကြလို့အပိတဲ့လေးတော်တွေအထိကိုကြီးကြီးမြတ်မြတ်တင်ပါတယ်ထပ်ပြီးတော့လည်းကျွန်တော်လူတွေအတွက် entertainment တွေထပ်ပြီးတော့လုပ်ပေးသွားပါဦးမယ်လို့ပြောချင်ပါတယ်ဆိုတော့ဆုံးနီးကြီးပေးခဲ့တဲ့ကြီးကြီးမြတ်မြတ်တင်ပါတယ်ကျွန်တော်ရဲ့ account number က BNH ferry ပါ 20% discount ယူပါ taxi ဆို ferry ferry ဆို ready ဆိုတော့အားလုံးကတက်တာပါနော်